ကျွန်တော်အခုရမ်းချစ်တဲ့ကောင်မလေးတယောက်ရှိတယ်။သူ့နာမည်ဟာတီရဲ့။ကျွန်တော်ခွေးလေး။သူ့ကိုကျွန်တော်ရမ်းချစ်တာ။ညာလည်းအေးအေးပြတ်တယ်။နေလည်းအေးအေးပြတ်တယ်။သူ့ဤကျုံးကလည်းလှုပ်တလို့။ဒါပေမဲ့ကျွန်တော်ပြောတယ်။ကျွန်တော်ခံစားရတဲ့ခံစားချက်ကိုမျှဝေလိုက်ရုံပဲ။ကျွန်တော်တပ်ပုံရိုက်တယ်ဆိုတော့ကျွန်တော်ငယ်တဲ့ကျွန်တော်တပ်ပုံရိုက်လေးဝါသနာမရှိဘူး။ဒါပေမဲ့အခုချိန်မှာကျွန်တော်သိရတာကတော့ဖိုတိုဆိုတာအမှတ်တရကိုယ်သိသိချင်းအဲ့နေမှာရက်တန့်လိုက်တာပေါ့လေ။အဲ့ရက်တန့်မှုကအတိတ်ပဲရှိဖို့အတွက်အရေးကြီးတယ်လို့ကျွန်တော်ခံယူတယ်။အဲ့တော့ကျွန်တော်ရက်တက်မှုတိုင်းကအတိတ်ပဲရှိနေတယ်။အဲ့အဲ့လိုမျိုးလေးတင်ရတော့ကျွန်တော်ဟိုခံစားချက်တခုခုအတူတူမျှဝေတာပေါ့။ဟုတ်အဲ့လိုပေါ့။ဇလိုင်းမိုးစကားရိုက်ထားတယ်။အဲဇလိုင်းတော့မပြီးသေးဘူး။အကောင်းဆုံးပြီးအောင်ရိုက်မယ်လို့စိတ်ကူးထားတယ်။ဒီကြားမှာနောက်ထပ်ရုပ်ရှင်ကားတစ်ဂျိုးလေးပြင်ဆင်မယ်။ဟုတ်။အဲ့နှစ်သားရပါ။အဲကျွန်တော်တို့ကဘာလို့မှပရိသတ်ကို message ပေးမှလား။ပျော်အောင်လုပ်မှလား။ဒါမှမဟုတ် character ကိုဖမ်းမှလား။ဘဝသေးဖို့မှလား။ direction တခုခုရောက်တဲ့ဇလန်းမှာသာလေကျွန်တော်တို့ကလည်းဘာလို့ရမလဲဆိုတော့သိရဘူး။ဘာလို့ရမလဲသိရ။ဘာမှ direction မရဘူးဆိုရင်ဘာလို့ရမလဲမသိတော့ဘူး။အဲကြောင့်ဘာမှဖြစ်လာမှာမဟုတ်ဘူး။အဓိကဟိုကျွန်တော်နဲ့မတူတဲ့ character ကိုပို့ရွှေ့ဖြစ်တယ်။အဲ့ဒါမှကျွန်တော်ရဲ့ creation ဆိုတာပို့ပြီးပေါ်မှာပါလေ။ကျွန်တော်ဖြစ်နေကျွန်တော်ဘာမှ creation လုပ်ရမှာမရှိတော့ဘူးဖြစ်နေ။အဲ့တော့ကျွန်တော်နဲ့မတူတဲ့ character ကိုကျွန်တော်အဓိကဦးစားပေးတယ်။ဇလန်းကအနှစ်သာရအပြည့်ရမယ်။ခံစားချက်တစ်ခုခုကိုရောက်နေရမယ်။အဲ့ဒါဆိုရင်ကျွန်တော်ရိုက်ဖို့အတွက်ကကျင်းသေးပါတယ်။ဒါနိုင်ငံတကာမှာလည်းဖြစ်နေဖြစ်တာရှိတယ်။ဒါပေမဲ့နိုင်ငံတကာလူတွေကဥပဒေဆိုတာကိုသိရလေ။အဲဆိုပညာမှာရောသင်ခဲ့ရတော့ကျွန်တော်တို့နိုင်ငံမှာပညာနဲ့ကျွန်တော်တို့ပညာရေးမှာဥပဒေနဲ့ပတ်သက်ပြီးလိုက်နာတဲ့စည်းကမ်းနဲ့ပတ်သက်ပြီးပညာမှမတင်တာ哦။အဲ့တော့ဒီလိုဖြစ်တာဘာကြောင့်လဲဆိုတာတွေးကြည့်ပေါ့။ဥပမာမှာပျော်ရှင်တဲ့ຢာရီအားလုံးအများနဲ့သိသိနိုင်ပါစေ။အဲ့ဒါချစ်ချင်းမြတ်တာတရားပဲ။ရမ်းချစ်ပါတယ်။ဟုတ်